Hi BB family မိသားစုတွေအားလုံးပဲမင််္ဂလာနှစ်နှစ်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ရကနေထုံးစံတိုင်းပဲပြန်လဲကြိုဆိုလိုက်ပါခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ15ရက် Sunday နေ့ရဲ့မနက်ခင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်နော်ကျွန်တော်တင်ပြပေးချင်တဲ့သတင်းတွေကတော့တရားသခင်ရဲ့ဖို့ဆောင်ပြီးခြင်းတရားသခင်ရဲ့အံ့ဩပြန်မေတ္တာတော်ကြောင့်ဒီကနေ့မှာကျွန်တော်တို့မမျှော်လင့်ထားတဲ့အချင်းညောင်လေးပင်တလျှောက်မှာရေကြီးနိုင်တဲ့မြေတက်မှုတွေဖြစ်နေပါတယ်အဲ့ဒါကြောင့်သခင်ခင်ဗျားတို့လင်မယား လက်သောသောထာနာပြည်သူလူတို့အတွက်ဆိုအခုပြည်သူလူရေးပေးတဲ့နေ့ခင်ဗျားတို့ဘာသာပေါက်ကြီးကပါလို့ရေကြီးနှင်းမြုံမှုကြောင့်တေဆုံးသွားရသောပြည်သူလူတို့အပေါင်းကြီးရွာကြီးရွာရက်ွက်မြို့အပေါင်းကိုမှတ်တမ်းတင်ထားပြီးတော့နောက်တစ်ချိန်မှာပြည်သူကမျိုးတောင်းအောင်တန့်ဖြတ်မှုနဲ့စေဖောက်ချမှုနဲ့နောက်ထပ်ကြိုးစင်တမ်းမဲ့အမှုတမှုထပ်ထပ်ရပါလိမ့်မယ်မှတ်မင်းတို့ရောဘာလို့ဥစမာပင်လာတွေနဲ့ ဆွေးနွေးညှိနှိုင်းစစ်ဆေးအာဏာခွဲဝေတာမျိုးမဟုတ်တယ်လို့မေးရမှာပါသူတို့ကပြောကောင်းပြောပါလိမ့်မယ်အော်ဥစမာပင်လာတင်ကဥစမာပင်လာတင်လေမအားလာကဥစမာပင်လာတင်လောက်ဆိုးလို့လားဆိုပြီးတော့အေးဆိုးတယ်ဥစမာပင်လာတဲ့အစတရားပို့ပြီးတော့ဆိုးတယ်အဲ့ဒါကြောင့်စစ်အာဏာရှင်စနစ်အာဏာရှင်စစ်တပ်အမြင့်ဖြတ်လို့ပြောနေကြတာပါခင်ဗျာ ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးအနေနဲ့ပေါ့နော်အခုချိန်မှာမြန်မာပြည်အတွက်လည်ရန်ရေးကြီးနေတယ်ကျွန်တော်တို့ဒီမိုးလေဝသသတင်းလေးတွားကြည့်လိုက်အောင်နော်မိုးလေဝသမနေ့ကတက်လာတဲ့မိုးလေဝသတော့ဒီနေ့အတွက်ပေါ့နော်တနင်္ဂနွေနေ့အတွက်အထူးခမန်းထားတဲ့သတင်းလေးဖြစ်ပါတယ်နော်ရနိုင်တဲ့နေသားရှိရသောကြောင့်မလို့ရခိုင်ပြည်နယ်မြောက်ပိုင်းနယ်ချင်းပြည်နယ်တောင်ပိုင်းဟာအနေကြီးတဲ
ယ်ပါသွားတယ်လို့ပြောရမယ်လေမြမပြီးထိတ်ပြားမှာမိုးရင်6လမဒကိုင်းတိုင်းအထက်မှာလဲမိုးရင်6လမရခိုင်ပြည်နယ်ကြောက်ပြူဘက်မှာလဲမိုးရင်6လမဆက်လက်ရရှိနိုင်တဲ့အထောက်တွေ့ရပါအဲ့တော့ဒီမိုးရေတွေနဲ့ညည်ရေအနေထားကိုကြည့်မယ်ဆိုရင် Google ဘုကနေပြီးတော့မှပြနေတဲ့အင်ဂေတတွေရဆိုလို့ရှိရင်မြန်အောင်နားမှာမြည်ရေပြက်နေပါလေတို့တူပဲစတောင်းမြက်ကရှိတဲ့တောင်ကိုဖြူညောင်လေးပင်တလျှောက်မှာရေကြီးနိုင်တဲ့မြည်ရေပြက်မှုတွေဖြစ်နေပါတယ်တို့တူညံရင်းကိုဖအံလမ်းကြောင်းတလျှောက်လုံးမှာလေရေကြီးနေတဲ့အနေထားတွေကျွန်တော်တို့တွေ့ရလို့ပဲ AR တိုင်းအစမှာတော့စပြီးတော့ရေကြီးတဲ့ဆိုရင်မှကူစရောက်တယ်လို့ကျွန်တော်တို့တွေ့ရှိရပါကျွန်တော်တို့ဒီလိုဖြစ်ခဲ့တဲ့အနေအထားတွေဟာမြမပီကိုဒင်္ဂလာပင်လယ်ကလာတဲ့မုံတိုင်းတက်ရောက်မှုတွေမကဘဲနဲ့2024ခုနှစ်မှာထူးထူးခြားခြားအယ်လီညိုဖြစ်စဉ်ရဲ့နောက်ဆက်တွဲနဲ့လာနီညိုဖြစ်မဲ့ကာလကြားမှာပင်လယ်ရေစီးကြောင်းနဲ့လေစီးကြောင်းတွေရဲ့ရှုပ်ထွေးမှုရဲ့တက်ရောက်မှုဟာဒီကနေ့မြမပီထိရောက်ရှိတာဖြစ်ပါတယ်ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်အီကွေတာအထက်ဘက်ကပစိဖိတ်သမုဒ္ဒရာတွင်းမှာရေငွေ့ထုတ်လုပ်မှုတွေဟာအင်မတန်မှပြင်းပြင်းထန်ထန်ဖြစ်နေပါတယ်ဒီနေရာနေရာဆိုလို့ရှိရင်မုန်တိုင်းအဆင့်ကိုရောက်သွားတော့မဲ့နေရာတွေဖြစ်ပါတယ်ယာဂီမုံတန်းကိုကျွန်တော်တို့6ရက်နေ့မှာမမာပြည်ကိုဝင်မယ်လို့ကျွန်တော်တို့ကိုသက်ထွေးနိုင်တဲ့ကျွန်တော်တို့တိုင်ပင်ပြီးတော့သတိပေးခဲ့ပေမဲ့လည်းကျွန်တော်တို့လိုအပ်တဲ့အတိုင်းအတာအထိမျှဝေခြင်းမရှိတဲ့အကြောင်းမလို့ဒီကနေ့လူပေါင်းမြောက်များစွာသိဆုံးခဲ့ရပါတယ်ဒီလိုမျိုးကျွန်တော်တို့ထပ်မဖြစ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အခုလာမဲ့နောက်ထပ်မုံတိုင်းတစ်လုံးဟာလည်း6ရက်နေ့တည်းကယာဂီနောက်ကနေတော့ကပ်ပါလာတဲ့မုံတိုင်းဟာ69ရက်နေ့မှာတရုတ်နိုင်ငံရှန်ဟိုင်းမြို့ကိုဝင်ပြီးတဲ့အခါမှာမမာပြည်တဲ့အထိမုံတိုင်းကြံကြမိုးတွေဝင်လာမဲ့အနေအထားတွေကိုကျွန်တော်တို့တွေ့ရှိထားရပါတယ်ဒီလိုကြောင့်မလို့မြမာပြည်အရှိတ်ဘက်ချမ်းနဲ့အောက်ဘက်ချမ်းတစ်ခုလုံးကိုအထူးသတိထားဖို့လိုပါတယ်ဒါကတော့ဒီကနေ့ညနေဘင်္ဂလားပင်လယ်မှာရှိတဲ့လေပြင်းရဲနေရာကတော့ဘင်္ဂလားပင်လယ်ရဲ့ရေငွေ့တွေကိုမမာပြည်တွန်းပို့သလိုပဲတောင်တရုတ်ပင်လယ်မှာရှိတဲ့မုန်တိုင်းတွေရှိမှာသွားပြီးတော့တွန်းပို့ရောဗမာပြည်ကိုလှည့်ပြီးတော့ဝင်လာမှာဖြစ်ပါဒီကလေပြင်းနဲ့အကတော့အိန္ဒိယကိုတဖြည်းဖြည်းသွားတယ်ဆိုရင်လည်းသူကတွန်းပို့တဲ့
ရင်မှွေတဲ့အန္တရာယ်ကိုကျွန်တော်တို့ထည့်သွင်းစဉ်းစားဖို့လိုပါတယ်။၁၉ရက်နေ့ကနေစပြီးတော့မမာပြည်ထဲကိုဝင်လာတဲ့မုံတိုင်းကြံကြမိုးကမြမာပြည်ရှေ့ဘက်ချမ်းနဲ့အောက်ပိုင်းကိုဒုက္ခပေးနိုင်တဲ့အထိရွာသွန်းနိုင်တဲ့အနေအထားကိုကျွန်တော်တို့တွေ့ရှိရပါတယ်။ဆက်ရှိရနေ့ရောက်တဲ့အခါမှာဆိုလို့ရှိရင်တောင်တရုတ်ပင်လယ်မှာမုံတိုင်းနှလုံးအဖြစ်ဝှက်ထွက်သွားပြီးတော့အဲ့ဒီနှလုံးစလုံးရဲ့ပြန်ကြငိုးရရမြမာပြည်ကိုဆက်တိုက်ဝင်ရောက်တဲ့နေထားကိုကျွန်တော်တို့ဒီမှာတွေ့နေရပါတယ်။ဒါကတော့ဆက်ရှိရနေ့19ရက်နေ့မှာဆိုလို့ရှိရင်လေအဲ့ဒီမုံတိုင်းကတက်လက်အားကောင်းရင်းနဲ့ကုန်းမော်ကိုတက်တယ်လို့ပဲတရုတ်ပြည်ကိုဖြတ်ပြီးတော့မြမာပြည်အရှိတ်အဆန်ကိုတက်လက်ဝင်ရောက်มาဖြစ်ပါတယ်။ကဲဗျာနော်ဒါကတော့ကျွန်တော်တို့19ရက်နေ့မှာနေပြည်တော်ရဲ့အရှိတ်အဆန်ကြာပြည်နယ်မှာမိုးရေချိန်တဲတဲမဲမဲရွာသွန်းမယ်ဆိုတဲ့အနေအထားဟာဆိုလို့ရှိရင်ကျွန်တော်တို့အန္တရာယ်ပေးတဲ့အနေအထားမျိုးအဝါနဲ့ပြထားပါဒီနေထားကျွန်တော်တို့လွန်ခဲ့တဲ့10ရက်နေ့ကရမဲသင်းမှာ14လက်မရွာမယ်ဆိုတဲ့မိုးရေနီးပါးတိထပ်ပြီးတော့ရွာနိုင်တဲ့အတွက်ကြောင့်မလို့ဒီဒေတာကိုကျွန်တော်တို့အထူးသတိပေးဖို့လိုပါတယ်။အဲ့ဒီနေရာကတော့နေပြည်တော်ရဲ့တောင်ငွေရဲ့အရှိတ်အဆန်ဖြစ်ပါတယ်။နောက်တစ်ခါဆက်ရှင်းနေ့ရောက်တဲ့အခါမှာမြမပြည်အနှံ့အပြားမှာဆက်လက်ပြီးတော့မိုးသီးထန်တဲ့နိုင်တဲ့အနေအထားကိုကျွန်တော်တို့ကမှန်တွေ့ရတဲ့ကြောင့်လို့ကျွန်တော်တို့စက်ခွန်၁၈၁၉ရက်တွေမှာတော့ကျွန်တော်တို့ဓမ္မာပီအတွက်တတိထားရမယ့်ကာလတစ်ခုဖတ်ပြီးတော့ရောက်ရှိနေပါတယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့တတိပေးချက်တွေကိုအမြဲတမ်းသိရှိနိုင်အောင်စူးစမ်းပါထို့အတူကျွန်တော်တို့ပြောရင်လာတော့လာမယ့်စက်ခွန်ရက်နေ့ပစိဖိတ်ဒေသကလာတဲ့မုံတိုင်းနောက်လုံးကဓမ္မာပီကို၁၈၁၉၂၀မှာမိုးပြီးထန်စွာကြွားသွန်းနိုင်တဲ့အချိန်လေးရှိလို့အားလုံးသတိဝိရိယနဲ့ရင်စင်စောင့်ကြည့်ကြပါလို့သတိပေးလိုပါတယ်ကျေးဇူးတင်ပါတယ်ကဲဒါကတော့နော်ဒီမိုးလေဝသသတိပေးထားတဲ့ဒီဥထေတမိုးလေဝတမိုးလေဇလဘလော့ကာပဲဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ဒီသတင်းမိုးရွာသတင်းလေးကိုကျွန်တော်အချင်းချုပ်ပြန်ပြီးတော့ပြောပြပေးချင်တယ်နော်ဘာဖြစ်လဲဆိုတော့သတိထားစီချင်လို့ပေါ့နော်အဲ့တော့ဒီမြန်အောင်မြန်အောင်ဘက်မှာမြည်တက်မဲ့အခြေအနေတွေရှိတယ်ပေါ့နော်စတောင်းမြည်မြည်တက်မဲ့ပြီးရင်မြန်ကြီးညူမြန်ကြီးငူဖအံဘက်တွေပေါ့နော်သတိထားဖို့ဖြစ်ပါတယ်နောက်ကျအေယာဝတီအဆက်နားတွေမှာစပြီးမှရေကြီးနေပြီဆိုတဲ့သတင်းလေးပေါ့နော်ဒီဆိုရင်ရေမက်ရောက်နေပေါ့နော်အဲ့တော့နောက်ထပ်သတိထားစရာတစ်ခုက second 18 19 20 ठी ပေါ့နော် 20 ठी ပြန်ဖြစ်သွားတယ်ပေါ့နော်နောက်ထပ်မုံတိုင်းတစ်လုံးထပ်တိုးလာတယ်ပေါ့နော်အဲ့တော့ second 18 19 20မှာ1819မှာမြန်မာပြည်မှာထပ်ပြီးတော့ရေကြီးနိုင်တဲ့အခြေအနေတွေဖြစ်တယ်ဆိုလို့ဖြစ်တယ်ဆိုပြီးမှပေါ့နော်သူတုံ့တက်တာတွေ့ရတယ်အဲ့တော့နေပြီးတော့တောင်ကူအထူးသတိထားမယ့်အခြေအနေဖြစ်ပါတယ်နော်ဒါကတော့ကျွန်တော်အခုမိုးလေဝသတင်းတွေကဒီထုံထုတ်ပြီးတော့အချင်းချင်းလေးကျွန်တော်ပြန်ပြီးပြပြပြတာဖြစ်ပါတယ်နော်အဲ့တော့အားလုံးပဲဒီရေဘေးကပ်ပေးရနေပေါ့နော်ကင်းလို့ဖို့ပေါ့နော်အခုတွေကပဲကြိုတင်ပြင်ဆင်နိုင်ဖို့ကျွန်တော်သတိပေးချင်ပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့မြန်မာပြည်သူတွေဒီလောက်ဒုက္ခရောက်နေတဲ့အချိန်မှာစစ်ကောင်စီရဲ့ရဟယင်ကပေါ့နော်ဒီရေဘီဒုက္ခတေတို့ကဲတာလုံးဝမတွေ့ရဘူးပေါ့နော်အဲ့တော့စစ်ကောင်စီဘက်ကလော်ဘီတွေကတော့ပြောတယ်ပေါ့နော်ဒီရဟယင်တွေကကဲလို့မရဘူးပါသူတို့ဘလောက်ပဲပြောပြောသူတို့ကဲချင်တယ်ဆိုကဲလို့ရတယ်အစားတောက်တွေတွားချပေးလို့ရတယ်အနည်းဆုံးပေါ့နော်အဲ့တော့အဲ့ဒီအကြောင်းပြောထားတဲ့စိတ် PM Media ကိုတိတ်မြဲပြီးလို့လေးတစ်ချက်လောက်ကြည့်ကြအောင်နော်ပြည်နိုင်ငံလုံးရေးကြီးနေပါတယ်လူတွေကတေကြကြေကြပါတယ်အဲ့လိုအချိန်မျိုးမှာမအားလားစစ်ကောင်စီကတော့လာရှိုးကနံပေါင်းနောင်ချိုကင်းပြည်နယ်က၄ K ကော်တို့ကိုဘုံလာကျဲသွားပါတယ်ကဲလူတွေတိတ်တိတ်ခါရောက်နေချိန်မှာသူတို့ကအခွင့်ကောင်းယူပြီးတော့ဘုံကျဲနေပါလေအဲ့ဒါလိုလောက်ရမျိုးကိုဘလို့လောက်ရဲ့လို့အမြည်တက်ရပါမလဲကဲနော်လူမဆန်တဲ့လောက်ရပဲနော်ဒါအသေးစားလူမဆန်တာထက်ပြောလို့ရသေးထက်ပြောချင်တယ်နော်အဲ့ဒါလိုအသိစိတ်တတ်မျိုးကိုဘလို့အသိစိတ်မျိုးလို့ခေါ်ရမှာပါလေပြည်သူလူထုကြီးခင်ဗျာကိုယ့်ဘာသာကိုယ်ပဲအဲ့ဒီအတွက်ကိုတော့နာမည်တက်ကြပါတော့ရေးကြည့်ပြီးလူထုမှာဒုက္ခမျိုးစုံရောက်အချိန်မီလွတ်အောင်မပြေးနိုင်လို့တေးတဲ့လူတွေကတေးတစ်ပင်ပေါ်တက်နေတဲ့လူကနေရကဲဆယ်ရေးလှုပ်ဖို့လှေကအလုံးလောက်မရှိစားစရာဆံကမရှိတောက်စရာရေကမရှိအဲ့ဒါလိုဒုက္ခအတိရောက်နေချိန်မှာလေရင်နေရဟယင်နေကိုဘုံလိုက်ကျဲဖို့အသုံးပြုနေတဲ့ဗျာဘယ်နိုင်ငံမှာဖြစ်ဖြစ်ရေဘေးဒုက္ခတကယ်ရောက်ပြီတကယ်ဆိုးပြီဆိုလို့ရှိရင်ရဟယင်နဲ့ကဲဆယ်ရေးလှုပ်ရတာအကြီးပါပဲဟုတ်တယ်ရေဘေးတကယ်ဆိုးပြီဆိုလို့ရှိရင်ကားလန်းလဲတိုးမပေါက်တော့ပါဘူးယထာလန်းလဲတိုးလို့မရတော့ပါဘူးလှေကလည်းဘယ်တော့မှအလုံးလောက်မရှိပါဘူးအဲ့ဒါလိုအချိန်မျိုးမှာတကယ့်ကိုသ
ေဘေးနဲ့နဖူးတွေဒူးတွေရင်ဆိုင်နေရတဲ့လူတွေကိုဆိုလို့ရှိရင်ရဟတ်ရင်တွေနဲ့လာပြီးတော့အသက်ကယ်ကြရတာအကြီးပါပဲ။နိုင်ငံတကာသတင်းတွေထဲမှာခွေးလေးတွေကြောင်လေးတွေကိုတောင်မှရဟတ်ရင်နဲ့လာပြီးတော့ကယ်ကြတာကိုအားလုံးတွေ့ဘူးကြမှာပါ။ဒီခေတ်ကြီးမှာသတင်းတွေကိုလူတိုင်းကြည့်လို့ရနေတာပါ။မြင်ဘူးကြမှာပါ။ဟုတ်တယ်မြင်ဘူးတယ်။ဒီလိုအချိန်မျိုးမှာရဟတ်ရင်တွေကိုအသုံးမချဘူးဆိုလို့ရှိရင်ဘယ်နေရာမှာများတွားပြီးတော့အသုံးချမှာပါလဲ။ဘုံကျဲတဲ့နေရာမှာအတုံးချနေတယ်ဗျာအခုလိုအချိန်မျိုးမှာရေဘေးကယ်ဆယ်ရေးအတွက်ရေဘေးတင်တဲ့မြို့တိုင်းမြို့တိုင်းမှာရဟတ်ရင်တွေပြန်ဝဲနေရမယ်ဆိုတာကိုသူတို့စစ်ကောင်စီကတကယ်တော့အသိဆုံးပါခင်ဗျားတို့ကျွန်တော်တို့ထဲသူတို့ကပိုးသိပါတယ်မသိပဲနေပါမလားဗျာဗမာပြည်မှာသူတို့ကြည့်ပဲအစိုးရလောက်လာတာနှစ်ပေါင်း80ရှိပါပြီအဲ့ဒီလက်တဆုပ်စာစစ်တပ်အပိုင်းဝိုင်းကလေးတွေကပဲအစိုးရလောက်နေတာနှစ်ပေါင်း80ရှိပါပြီအစိုးရလုံကြီးအုတ်ချုပ်ကြီးကိုသူတို့တော့ဘယ်သူမှမသိပါဘူး။အရသာအစိုးရအဖြစ်နဲ့ NLD ခဏတက်လို့ကြည်ပါလေ။မလုပ်ဘူးတော့ကြတော့ဟွေရောင်ဒီရောင်ဖြစ်ခဲ့ရတာမျိုးကိုကျွန်တော်တို့တွေ့ခဲ့ဘူးမြင်ခဲ့ဘူးရပါပြီ။မလုပ်တတ်တော့စေအုပ်စုလောက်တာကိုပဲအတုခိုးပြီးတော့လိုက်လုတာမျိုးတွေကိုလည်းကျွန်တော်တို့တွေ့ခဲ့ကြဘူးပါ။ဟုတ်တယ်။အဲ့ဒါလောက်တောင်မှစေအုပ်စုရဲ့ကြီးစိုးလွှမ်းမိုးမှုကများပါလေ။အဲ့တော့အခုလိုအချိန်မျိုးမှာရဲရင်တွေထုတ်သုံးပြီးတော့ကဲကြေးလောက်ရမယ်ဆိုတာကိုတိပါရက်နဲ့မျက်စိမိတ်ပြီးတော့ယူချင်အောင်ဆောင်နေတာကလေးရင်စီကိုကဲကြေးမှာတုံးရမှာကြောက်လို့ပါဒေါ်လာကိုလူအသက်ကဲတဲ့နေရာမှာမတုံးမနဲ့လူအသက်သက်တဲ့နေရာမှာပဲတုံးချင်လို့ပါဆေးအုပ်စုများဟာအစိုးရလောက်လာတာတားစင်မြေဆက်အထီးအန်တိုနီဘီဆိုတော့မေးလိုက်ရင်သူတို့မသိတာဘာမှမရှိတယ်လို့ပါပဲအဲတကယ်တမ်းသူတို့မသိတာကတခုပဲရှိပါတယ်လူလိုပါသူတို့မသိတာကတော့ပြောပြီလူလိုဆိုတာမျိုးလို့ဖြစ်နေပါပြီအဲ့ဒါလို့ပြောလို့ရှိရင်ဒေါသတန်ပါနေတယ်လို့ဖြစ်ပါလိမ့်မယ်ဒါပေမဲ့အမှန်ကိုပြောရမယ်ဆိုလို့ရှိရင်စေုပ်စုဟာလူလိုကိုမတိတတ်ကြပါဘူးအခုဒီလိုဖြစ်နေလို့မအားလာကြီးပဲဆဲမနေကြနေပြအဲ့ဒါလို့ဖြစ်နေတာမအားလာတယောက်တည်းမဟုတ်ဘူးစေုပ်စုအတိုင်းဝိုင်းတစ်ခုလုံးကိုအဲ့ဒါလို့ဖြစ်နေတာကဲနော်တကယ်သိကြရနော်စေုပ်စုတစ်ခုလုံးအခုအချိန်ဒီသူတို့တွေကဒီရဟတ်ရင်နဲ့ကူအောင်ကောင်းမလဲမသိဘူးပြောရဆိုရင်ဟုတ်အင်ဂျီကိုထည့်ပြီးတော့ဆွဲကြတာနဲ့ပြည်သူတွေကိုထည့်ပြီးပြောရတယ်ပေါ့နော်ပြည်သူတွေတော့မှသူတို့အကြမ်းဖက်ပြည်သူတွေများဆိုပြီးမှခေါင်းစဉ်တက်ရှင်သေးရနော်ပျက်စီးတဲ့လောက်ဖြစ်နေပါပြီနာမည်ကြီးဖုန်းတော်ကြီးတွေဖြစ်ကြတဲ့သူတွေတောင်မှသူတို့ဖြစ်စီးလို့လူသက်ဝါဒီတွေဖြစ်တဲ့လူကဖြစ်ကုန်ပါပြီတီတကူတို့ဓမ္မဒုတာတို့ဝီရသူတို့ဆိုလို့ရှိရင်ပူစောတိဖို့တွေဖြစ်ကုန်ပါပြီဗမာပြည်တဝက်မှာလူသက်မိရှုအလုပ်တွေမှာသူတို့ကကြံရပါဖြစ်နေတာကြားပါပြီကြာရပါဆိုတာတဲ့တောင်မှပို့ပါတယ်ခေါင်းခိုင်ကြီးတွေဂိုင်းချုပ်ကြီးတွေလှုပ်နေကြတာပါလူတွေကတောင်မှသူတို့ကိုဆိုလို့ရှိရင်ဘိုကူတို့ဘိုဒူတို့ဘိုသူတို့ဆိုပြီးတော့ခေါ်နေကြတာပါသူတို့တိုင်းရိုက်ညွန်ကြားနေတဲ့ပောက်ကိုတော့အရိယာဝန်သားတို့ကံပလူဝါတော်တို့ဆိုလို့ရှိရင်စစ်တင်တန်းကိုကိုယ်တိုင်ပေးပြီးတော့စစ်ကြောင်းတဲ့တောင်မှကိုယ်တိုင်လိုက်ပါနေတယ်လူတွေပါရွာမီးရှို့ရမှာတောင်မှသူတို့ကိုယ်တိုင်လိုက်ပါတယ်လို့ပြောကြပါတယ်အဲ့လိုတစ်ဖက်ကသာသနာကိုဖျက်ပြီးတော့တစ်ဖက်ကသူတို့ကိုယ်တိုင်ယူမီဝိုင်းလည်းဖြစ်နေတဲ့အချိန်မျိုးမှာရွှေတကုံကတလ3,000ဆိုတာကိုလည်းချမ်းသာပေးမယ်လို့မထင်ပါဘူးဒါဆိုလို့ရှိရင်ကွာဟိုဘက်ရွာကယူမလင်းမရှိဘဲနဲ့ဗိုက်ကြီးတာရောဆက်အနာရှင်စနစ်ကြောင်မယ်လားလို့မေးတဲ့သူကရွက်ပြီးတော့မေးတာလည်းရှိပါတယ်ဟုတ်တယ်ပေါ့ဗျာဆက်အနာရှင်စနစ်ကြောင်ပါပဲဆက်အနာရှင်စနစ်အောင်ပါဥပဒေစွန့်မိုးရင်မတီးဆောက်နိုင်လို့ယူမကိုတောင်မှအခွင့်ကောင်းယူစော်ကားဝင်တဲ့သူတွေရှိနေတာပေါ့ဟုတ်တယ်ရဲဖွဲ့ကတခုနဲ့ပေါင်းချဲတိုင်းနဲ့ပေါင်းအကျင့်ပြက်လက်စားမှုတွေကိုအောက်တန်းစည်အဆင့်ကနေပြီးတော့ကာကွယ်ရေးဦးစီးချုပ်အဆင့်အထိလှုပ်နေတဲ့ခေဆိုးကြီးကြောင့်အယူမှဗိုက်ကြီးတာပါပဲဗမာပြည်မှာဖြစ်နေတဲ့အနှိဋ္ဌာယုံတွေကံစိုးမိုးမောင်ကြမှုတွေဟာစစ်အနာရှင်စနစ်ရဲ့အပြစ်နဲ့ကင်းတာမရှိသလောက်ရှားပါတယ်အဲ့ဒါကြောင့်ဘာပဲဖြစ်ဖြစ်စစ်အနာရှင်စနစ်ကြောင့်လို့ပြောနေကြတာဟာဟုတ်ဟုတ်မဟုတ်ဟုတ်အပြစ်ရှားနေတာမဟုတ်ပါဘူးအစ်မန်သူတို့ကြောင့်လူအဖွဲ့စည်းကြီးတစ်ခုလုံးဒုက္ခမျိုးစုံရောက်နေတာမို့လို့ပြောနေကြတာပါစစ်အာဏာရှင်စနစ်အာဏာရှင်စစ်တပ်အမြင့်ဖြဲလို့လူငယ်တွေကပြောနေကြတာသိအတိတ်ပဲရှိပါတယ်အာဏာရှင်စစ်တပ်ရှိနေသေးတယ်မှာဘယ်တော့မှဒီလူမျိုးနလန်ထူနိုင်မှာမဟုတ်ပါဘူးအာဏာရှင်အမြင့်မပြတ်ရင်ခင်ဗျားတို့ကျွန်တော်တို့အမြင့်ပြတ်တော့မှာပါသိကြတာဆွေးနွေးစရာရှိလို့လူငယ်တွေပြောနေကြတာသိအတိတ်ပဲရှိပါတယ်တို့ကြီးကြောင့်ရန်ညိုးကြောင့်ဆိုတာကတော့ခံစားချက်တက်တက်ကိုဦးစားပေးပြောဆိုလွန်ရရောက်တာပေါ့ဗျာဒါပေမဲ့ဆွေးနွေးလို့မရတော့တာကတော့အမှန်ပါပဲ
ဆွေးနွေးတယ်ဆိုတာကဆွေးနွေးဘက်ကိုနှစ်ဖက်စလုံးဆက်လက်ပြီးတော့တရှိခွင့်ရက်တီခွင့်အနေဆုံးအဆင့်ပေးရတာကြီးပါပဲအခုကျွန်တော်တို့ကြုံနေရတဲ့အခြေအနေကစစ်အာဏာရှင်တွေနဲ့တမိုးအောက်ထဲမှာဆက်နေဖို့ဖြစ်ကိုမဖြစ်နိုင်တော့တာပါ။ကဲတေးကြရတော့နိုင်ငံတကာကသူတော်ကောင်းကြီးတွေကနင်လဲတော်တော့နင်လဲတန်တော့ဆိုပြီးတော့ဇဝဲဝိုင်းထိုင်စကားပြောကြတော့ဆိုပြီးတော့ရမိရဖာလှုပ်ချင်နေကြပါလေ။ကိုဝန်းတာကိုသာအတိဆုံးမှာသူတို့နားမလည်နိုင်ကြပါဘူး။ဘမနိုင်ငံရဲ့ယောဂါနဲ့ပတ်သက်လာလို့ရှိရင်နိုင်ငံတကာကပရောဟိတ်တွေဟာနားကိုမလဲကြပါဘူး။ကဲသူတို့နားမလဲချင်အောင်စောင့်နေကြတာအကြည့်ပါပဲ။သူတို့နားလဲစီချင်လို့ရှိရင်တခွန့်ပဲပြန်ပြောဖို့ရှိပါလေ။မင်းတို့ရောဘာလို့ဥစမာဘင်လာဒင်နဲ့ဆွေးနွေးညှိနှိုင်းစိစက်အာနာခွဲဝေတာမျိုးမလုပ်ကြလေလို့မေးရမှာပါသူတို့ကပြောကောင်းပြောပါလိမ့်မယ်ဩဥစမာဘင်လာဒင်ကဥစမာဘင်လာဒင်လေမအလာကဥစမာဘင်လာဒင်လောက်ဆိုးလို့လားဆိုပြီးတော့အေးဆိုးတယ်ဥစမာဘင်လာထက်အစတရာပို့ပြီးတော့ဆိုးတယ်အဲ့ဒါကြောင့်စစ်အာနာရှင်စနစ်အာနာရှင်စစ်တပ်အမြင့်ဖြတ်လို့ပြောနေကြတာပါခင်ဗျာကဲရှင်းရောနော်ဥစမာဘင်လာဒင်ရဲ့အစဆယ်ဆလောက်ဆိုးနေတဲ့ဒီမဲအောင်လိုင်းရေလုံးရည်တွေဖြစ်ပါရယ်နော်ကဲဒီ TM Media ကတော့ကိုသိမ့်မြတ်ပေါ့နော်ဦးသိမ့်မြတ်ပြောထားတဲ့စကားအရန်ကောင်းလို့ပေါ့နော်တော်တော်များများကိုဒီမှာပြန်သုံးဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာတချို့ဖြတ်ခဲ့တဲ့ဟာလည်းရှိတယ်အဲ့တော့သူ့ပြီးလို့အရှိကြည့်ချင်နေဆိုရင် TM Media ကိုသိမ့်မြတ်ဒီမှာတွားပြီးမှကြည့်ဖို့လည်းဒီနေရာတိုက်ထုတ်လို့ပါရယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ဗီဒီယိုလေးကတော့တကယ်ပဲဝမ်းသာစရာကောင်းတယ်ပေါ့နော်ဒီဘိုးကြီးညီမျိုးစင်တို့တွားပြီးမှစံနေတွားလူတွေซีซั่นนี้ไปဖြစ်ไปเนาะไอ้တော့ဘယ်လိုမျိုးซีซั่นလေးလဲเบเดต้าလဲတစ်ချက်တော့ကြည့်လာเนาะညာကြီးကိုโจซုံးတော့ကြီးလဲဆရာကြီးတယောက်ဖြစ်ပါတယ်ဆိုတော့ကိုကျွန်တော်ပြောချင်ပါတယ်လို့တစ်ချက်တော့ဆူတောင်းပြင်မယ်เนาะအားလုံးဆူတောင်းပြင်မယ်ခဏလေးမျက်စိမယောဆူတောင်းပြင်မယ်ကောင်းမြတ်လုံးတော်မေတ္တာတော့ရှင်ဖခင်သခင်ခရီးထုံးဆန်နဲ့ဆူတောင်းပြင်တာပေါ့เนาะဒီအတွက်ကိုသူပဲကြီးဆူတင်တယ်ဖခင်သခင်ရဲ့ပို့ဆောင်ပေးခြင်းဖခင်သခင်ရဲ့အံ့ဩဖခင်မေတ္တာတော့ကြောင့်ဒီကနေ့မှာကျွန်တော်တို့မမျောလင်းထားတဲ့အချိန်တိုင်းနားထောင်ကြည့်အောင်နော်။ဒါနေပို့ဆောင်ပေးတဲ့ကျွန်တော်တို့ရဲ့ညီကိုဆရာနေမျိုးစင်အားဖြင့်စေတနာရှင်အလူရှင်တီတီလာရောက်ပြီးတော့ပါဝင်ကူညီပေးတဲ့ဒီဆန်ဆွဲတဲ့ကိုရောကိုချီးစုတင်တယ်။ဗချီးစုတင်တဲ့လုံကောင်နဲ့ဆက်လက်ပြီးကိုကိုဆောင်ကောင်းချီးပေးပါမိချောင်းအသက်တာချင်နာမှုရလုံးစုံဖျားလေတော့နာအနန္တဲ့ချီးစုတော့အလုံးကြီးမချောင်းဝင်ခိုင်းရင်မြတ်တော်တခင်ရှုဖျားနာမကိုမြည်ပြုလက်ချီးမွမ်းရင်ဆုတောင်းဆက်ကအနန္ပါလို့ဖဖျားတခင်အာမင်ထပ်ပြီးတော့ရွာသားတွေပြန်ခွဲပြီးတော့နော်တန်ကုတူတဲ့ပေါဝင်ကူညီလူထမ်းပေးခဲ့တဲ့ဒူဝီချင်းတယောက်ချင်းနိုင်ငံတကာရောက်မိတ်ဆွေများကိုကျေးဇူးအထူးတင်ရှိပါတယ်ဒီမှာတော့စစ်ဖြစ်လာတာ၃နှစ်ကျော်ကြာလာတော့ကျွန်တော်တို့ဂရနီတိုင်းသားတွေဟာစစ်ဆောင်ဖြစ်ရုံးကန်တောင်းခံလာခဲ့ကြပါတယ်ဒီကွာတဘာဝရည်ကြီးနှမြုပ်တာတွေလည်းဖြစ်တော့သူတို့စိုက်ပျိုးထားတဲ့စဘာခင်းတွေလည်းပျက်စီးကြပါတယ်ပျက်စီးတော့အခက်အခဲကြီးစွာကြုံရပါတယ်ရည်ကြီးရဆိုတာအာတကယ်တော့ဆက်စစ်ကြမ်းဖက်ဆေရှုံးအုပ်စုဘက်ကအဲလုံစွာရက်ဆက်ရုပ်မာတဲ့အစီအစဉ်တွေနဲ့ဒီဆေရီလောင်တာတမန်တွေကိုစနစ်တကျနော်ဖြည့်စည်းတဲ့အတွက်ပါဖြည့်စည်းဆိုတော့ရေကိုကြိုတင်ပြီးတော့ short ထုတ်ပေးထားရမယ့်အချိန်မှာမထုတ်ပေးဘူးပိတ်လောင်ထားတယ်တောင်းသူတွေရေလိုနေတဲ့အချိန်သူလွတ်မပေးဘူးပေါ့ဒီမှန်တကယ်ကဂျားဆောင်းဒီနန်ဆိုင်တဲ့အချိန်တို့နွေဒီနန်ဆိုင်တဲ့အချိန်တို့ဆိုရင်သူတို့ကရေလွတ်ပေးရမှာရေလွတ်မပေးဘူးတိမ့်ထားတယ်မဆိုက်ရအောင်မိုးရင်းကြတော့မိုးကြလာတဲ့ရေလေးနဲ့မိုးရေလေးနဲ့ဆိုက်ကြမယ်ဆိုသူတို့ဆိုက်ကြဆိုက်လို့အပင်လေးတွေထွက်လာတယ်နည်းနည်းအောင်မြင်လာပြီဆိုတဲ့ချိန်ကျရင်ဒီကောင်တွေကဆဲယူခွင့်ချပြီးရေမြုပ်အောင်လုပ်ပြီးအပင်ဆိုက်လို့မရအောင်တပ်ပစ်တယ်အဲဒီလိုနီးနဲ့နှစ်ချိန်တိတိဆဲကိုသူတို့အစိုးကျိုးအဖြစ်အသုံးချလိုက်တာအခုဒီကစားသဖြင့်ဟာဆိုက်ခင်းနေတော်တော်များများပျက်စီးထားပါတယ်အဲ့တော့ရှေ့ကဲဒါဘီဘီကဘွေးနေမျိုးစင်ပြုတ်တုံးတက်ထားတာပြုတ်ပြတ်ထားတာပေါ့နော်စစ်ကောင်စီရဲ့ရုပ်မာချက်တော်တော်ရက်ဆက်နော်ဒီနေ့ခါတော့ကျွန်တော်တို့ပူပင်ဆိုးထိတ်စရာရှိပါတယ်ပူပင်ဆိုးရိမ်စရာရှိပါတယ်။ဒါကြောင့်မလို့ကုရီးယားဂရနီပြည်ကြားကလာအချွေကောင်စီကစပားတွေကိုစနစ်တကျတူလောင်ထိန်းသိမ်းရောင်းဝယ်ဖို့ဈေးနှုန်းတွေကိုတိတိကျကျသတ်မှတ်ဖို့ဆောင်ရွက်နေကြတာဖြစ်တယ်။အဲဆက်ဆောင်ပြည်သူတွေကိုလည်းကျွန်တော်တို့လိုအပ်တဲ့ဆွေးနွေးရာကိုကြကြနာနာတိတိကျကျရောက်ရှိအောင်ချိတ်ဆက်ပြီးတော့တကယ်လိုအပ်တဲ့လူရှိကိုတကယ်ရောက်ရှိအောင်ကျွန်တော်တို့ပေးဝေပါတယ်။ပေးဝေပြီးတော့ဘူးတော်လိုင်းကြီးဆိုတာတိုင်းရင်းသားလူမျိုးတစ်မျိုးတည်းဆောင်ရွက်ရတဲ့တော်လိုင်းကြီးမဟုတ်ဘူး။မြန်မာနိုင်ငံသူနိုင်ငံသားမြန်မာနိုင်ငံဘွားလူမျိုးပါတာမခွဲခြားလူသားအလုံးရဲ့တောင်းဖြစ်တယ်ဆိုတဲ့ဟာကိုလည်းပြည်ပြင်စီတဲ့ဆောင်ရွက်ချက်လည်းဖြစ်တယ်။ကဲဒါတော့ဘွေးနေမျိုးစင်ပြီးလို့ဖြစ်ပါရဲ့နော်။
ဲ့တော့စစ်ရှောင်းဒီမှာသွားပြီးမှသူလူထမ်းနေတာလည်းတော်တော်များတယ်ပေါ့နော်အခုဆိုစာရင်ပေါင်း1000ကျော်သူလူထမ်းနိုင်ခဲ့ပေါ့နော်ဒါအပြင်တခြားအကူညီရတဲ့ဟာအများကြီးလေးပေါ့နော်ငွေကြေးအဖြစ်လည်းကူညီခဲ့တာအများကြီးတွေ့ရတယ်ပေါ့နော်အဲ့တော့ဘိုးကြီးညီမျိုးစင်ပြီးတော့ဒါမှအတော်လေးပဲပြပေးတာဖြစ်ပါတယ်အဲ့တော့ဘိုးကြီးညီမျိုးစင်ရဲ့လူထမ်းမှုအစွစအားလုံးအပြည့်စုံကြည့်ချင်တယ်ဆိုရင်တော့ဘိုးကြီးညီမျိုးစင်ရဲ့ channel မှာသွားပြီးမှကြည့်လို့ရတယ်လို့ပြောလို့ပါတယ်ဗျာကဲတစ်ဖက်မှာတော့ပေါ့နော်မင်းအောင်လိုင်ကလှူဒန်းမှုတွေဘာမှမလုပ်ဘူးရေဘေးနဲ့ကိစ္စမှုမရှိဘူးเนาะဒါပေမဲ့လည်းမင်းအောင်လိုင်လှော်ပီတွေကမင်းအောင်လိုင်ကိုအပြစ်မပြောဘဲနဲ့ဘယ်သူတွေအပြစ်စပြောလဲဆိုတော့ဒီအမှုပညာရှင်တွေတပင်းပညာရှင်တွေကိုစပြီးမှအပြစ်ပြောတာတွေ့ရတယ်ပေါ့เนาะဟာခွက်ကိုသူတို့ကဒီဖွဲ့နေပြန်ပြီးတော့ဖာတဲ့သဘောပေါ့เนาะအဲ့တော့ဒီအကြောင်းအရာတွေကိုဘယ်လိုပြောထားလဲအကျုံးမင်းဘယ်လိုပြောထားလဲဆိုတော့ကျွန်တော်တစ်ချက်တော့သွားကြည့်အောင်เนาะဒီထဲမှာတော့သူဒိန်းတောင်တို့တော့တော်တော်လေးဘောမှထားတွေ့ရပါတယ်နောက်တစ်ခုကဒီနေ့ဆိုရင်ရေဘေးတဲ့ပြည်သူတွေရှိရဲ့နေရာစီကိုဒီလူရှင်တော်ဒိန်းတောင်ဦးငင်းချန်ကိုအုံးဒီအပါဝင်လူရှင်တော်အဖွဲ့တွေသူတို့အဲ၃ယောက်ကဘာလဲဆိုအားလုံးသိသီးသားနော်အဖွဲ့တွေအကုန်လုံးကဒါရေးပင်းတဲ့ပြည်သူတွေရှိတဲ့နေရာတွေဆိုဒီနေ့သူတို့သွားကြပါတယ်သွားပြီးတော့သူတို့အနေနဲ့သွားပြီးတော့ရေးပင်းတဲ့ပြည်သူတွေရေးပင်းတဲ့ပြည်သူတွေရေးပင်းရှောင်းတဲ့နေရာကိုရောက်အောင်ကားတွေနဲ့လိုက်ပို့တဲ့နေရာမှာလိုက်ကူပေးတယ်အဲနောက်တစ်ခုကသွားတွေ့တယ်တွေ့ပြီးတော့သူတို့လူရရှိတဲ့ဟာလေးတွေပါလာတဲ့လေးတွေလူများတို့ကဘာမှမလုပ်ဘူးကူကျွန်တော်ဒီနေ့ဒီညနေမတွေ့သေးဘူးကိုကျွန်တော်ရုံးတာပြောတဲ့အထိတော့ခုနကအထိကျွန်တော်မကြည့်သေးဘူးလုံးဝညနေ6နာရီခွဲ9နာရီအထိကျွန်တော်မတွေ့သေးဘူးဒီပေပါတီမှလှူရှာလို့တော်တော်အဟောကောင်းတဲ့လူတွေပညာရှင်တွေရတချို့တွေထပြီးလှုပ်ရှားနေပြီမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးမြန်မာနိုင်ငံဂီတအစည်းအရုံးမြန်မာနိုင်ငံသဘင်အစည်းအရုံးခင်ဗျားတို့မလုပ်နေကြလဲခင်ဗျားတို့မလုပ်နေကြပျော်နေရလားခင်ဗျားအခုဘာလဲဟိုမှာနေတိုးနဲ့နေတိုးနဲ့နော်ဖို့အထားနဲ့ပိုးမီတာနဲ့သူတို့ရုပ်ရှင်ဆန်ကဘာလဲခြီးပြီးတော့နှောင်းခြီးပထမခြီးခြီးတော့တက်မုံမြင့်နဲ့အဲဘာလဲဟိုမျိုးသမီးရွှေသမီးနဲ့ရုပ်ဆောင်နဲ့ခြီးတော့အခုခြီးပြီးတော့နှောင်းနဲ့ဘာလဲဆိုတော့ဒီအိမ်တော်ကြီးဖောက်ပြန်နေကားပဲတခါလာတဲ့ဒါပဲကျွန်တော်စဉ်းစားနေတာဒီလိုမျိုးပေါက်တက်ကြရကားတွေရိုက်တယ်ပြီးရင်ဒိုင်မိုးတွေကိုလှုပ်ပြတယ်ဒိုင်မိုးတွေပဲသူတို့ခေါင်းထဲကအဲ့ဒီဒီကိစ္စတွေကနေဒီလိမ်မှုကိစ္စတွေကနေခေါင်းကိုကြော်မတွေးနိုင်ဘူးသူတို့အုံနောက်တွေကဒီလိမ်မှုထဲမှာပိတ်မိနေတာအဲ့ဒါကိုပဲကြော်ညာနေကြတယ်အဲ့မှာအဲ့ဒါပဲအဲ့ဇာကလူကြည့်ဖို့ပဲကြော်ညာနေကြတယ်အဲ့ဇာကမှပါတဲ့လူပြည့်ရှင်တဲ့ဇာဒီမှာရေမင်းတင်တဲ့ပြည်သူတွေကြောင့်တခေါက်မှမဟုတ်ဘူးကုညာဒီမဟုတ်သေးဘူးနာမည်ကြီးဟိုဟာကတော့ဟိုဟာပုံကိုယ်လေးမဟုတ်သေးဘူးကျွန်တော်ထပ်ပြီးမင်းမယ်နံပါတ်ပါတက်ပြောမယ်ကဲလူမင်းကိုလူမင်းကိုလင်းမူခမရလက်သုံးချောင်းထောင်ပြီးပြည်သူလူဒုက္ခပေးရတော့ထိတ်ဆုံးကပြည်သူလူအတွက်ဆိုခမရလက်သုံးချောင်းထောင်ရတာပြည်သူလူအတွက်ဆိုအခုပြည်သူရေးရေးပေးရေးသိနေပြီခမရပါဇက်ပေါက်ကြီးရပါလုံနေတော့ပြည်ဒီဦးအိမ်တော်ကျော်စင်ခမရတို့လင်မရလက်သုံးချောင်းထောင်တာပြည်သူလူအတွက်ဆိုအခုပြည်သူလူရေးပေးသိနေတယ်ခမရတို့ပါဇက်ပေါက်ကြီးရပါလုံနေတာကဲဆော်ပြီနော်ကျော်မင်းရတာကျွန်တော်ဒဲမင်းနေရတော့ခမရတို့ရှင်းရှင်းလေးပဲဒဲမင်းနေတာခမရတို့ပါလုံနေရပါဇက်ပေါက်ကြီးနောက်တက်မွန်မြင့်နော်အစီရီယံသမားတွေဘာဖြစ်နေညာဖြစ်တယ်အာဟိုလိုဖြစ်တယ်ဒီလိုဖြစ်တယ်အာတခါတည်းဟိုဒလန်တွေကိုတတ်ပြရမယ်ဘာညာသူပဲပြောခဲ့တာကဲပြောဘာလုပ်နေလဲကိုယောဂနဲ့ကိုပိတ်မိနေပြီလားအခုကိုယောဂနဲ့ကိုပိတ်မိနေပြီသူများကိုမကောင်းကြံခဲ့တော့ကိုကယောဂနဲ့ခံနေရတယ်အခုရှင်းရှင်းလေးထပ်ပြောမယ်သူ့ဝေးကလတ်တဲ့ဘာတဲ့တောင်းညံ့နေတောင်းညံ့တော့တောင်းညံ့နေပြီလက်သုံးချောင်းပြည်သူလူတွေလည်းပြောတယ်ပြီးတော့အခုတကယ်ဖြစ်လာတော့ဘာလဲပြောဘာလုပ်လဲဘသူဘာဘာတခုရတယ်မတွေ့ဘူးအဲသူ့မိသားစုသူ့အတိုင်းပိုင်းနေကျွန်တော်ပြောလို့စိတ်ဆိုးမလားလဲသေးကျွန်တော်မှတ်ထားတယ်အကုန်လုံးခင်ဗျားတို့ခင်ဗျားတို့လုတ်ခဲ့တာတွေကိုကျွန်တော်မှတ်ထားတယ်အခုဒုက္ခရောက်တဲ့ပြည်သူတွေမှာကိစ္စမှာခင်ဗျားတို့ဘာတော့မဟုတ်ဟင်ကျွန်တော်လည်းထပ်ပြောဦးမှာအဘသားဘာကိုမိုက်နေလုံးဝကောင်းမလဲမသိဘူးပြောတော့ပြည်သူလူပြည်သူမျက်နှာပြည်သူလူတို့ငါတို့ကချင်းဘယ်နေရာချင်းအခုပြည်သူဒုက္ခရောက်တာအဲ့ပြည်သူတွေမဟုတ်ဘူးလားရေးပေးတဲ့နေပြည်သူနဲတာမဟုတ်ဘူးတိမ့်နေချီတယ်ရေးပေးတဲ့နေပြည်သူတွေအဲ့ဒါပြည်သူတွေမဟုတ်ဘူးလားခင်ဗျားတို့ကကိုချင်းစာတွေလည်းမရှိဘူးကိုချိုးအတ္တတွေပဲရှိတယ်ခင်ဗျားတို့နော်ကိုချိုးအတ္တတွေပဲရှိတယ်အကုန်လုံးကအဲ့တော့ကျွန်တော်ကခင်ဗျားတို့ကဘယ်လိုမှလေးစားလို့မရဘူးဘယ်လိုမှလည်းကျွန်တော်တို့ထောက်ခံပြလို့မရဘူးဘယ်လိုမှလည်းကြီးညိုလို့မရဘူးဘယ်လိုမှလည်းအသိမပြလို့မရတာအဲ့လိုအောင်စုကိုကြည့်ဒီဘာမှမလုပ်ဘူးရုပ်ရှင်အစည်းအရုံးတစ်ခုတော့လုပ်မယ်တော့ထင်တယ်ဒါပေမဲ့အခုတော့အတားမကြားသေးဘူးဂီတအစည်းအရုံးတစ်ခုလုပ်မယ်တော့ထင်တယ်ဒါပေမဲ့အခုဒီဘာမှမကြားသေးဘူးတပင်အစည်းအရုံးကိုချစ်တို့မနေ့တည်းကသူ့အိမ်တော်သူရောင်းသူ့ခြံတော်သူရောင်းနေအခုဘာထလုပ်လဲဘာမှမလုပ်ဘူးဘာထမှမကြားသေးဘူးနော်သူလည်းဘာမှဆိုင်ဘူးနော်ထည့်ပြောလိုက်သေးတယ်ကျန်တဲ့အသိဖွဲ့လေးလည်းရှိသေးတယ်ဘာလုပ်နေကြလဲဒါရီယာခင်ဗျားတို့ရဲ့ကြော်ကြားမှုတွေထင်ရှားမှုတွေလူသိများမှုတွေကိုအများပြည်သူတွေမှာအသုံးမချရင်ခင်ဗျားတို့ဘာကောင်းနေလဲခင်ဗျားတို့ဘာလူတာဘလို့လူစားနေလဲပြန်စဉ်းစားကြအောင်နော်နော်သူကသူ့အဖောက်တော့လုံးဝမပြောတော့မဆိုသူ့အဖောက်ရှေ့စွန်းနေပြောပါဒါအခုအချိန်မှာသူတို့ကအစိုးရပါဘာညာဆိုသူကသူကြွေးကြော်တဲ့အဖွဲ့တွေဒါအစိုးရဖြစ်တယ်လားမဖြစ်တယ်လားကွက်ကိုမေးကြပါနော်တော်တော်စဉ်းစားလို့မရဘူးတခါကျကျွန်တော်လည်းအန်ဟောတယ်အခုကျွန်တော်လည်းတော့ပြောနေရတာအားလည်းပေါ့တော့ပြည်သူလူတွေကိုမြစ်တာရဲခံရတာတမျိုးအခုကြီးကြပါဘောပါပြောရတာတမျိုးဟာခင်ဗျာပြန်တွေးကြည့်တယ်အိုးဒီလိုလူတွေဝမ်းပြောရင်မရဘူးလားသူတချို့ကြီးကြတော့တချို့လူပြချင်းနဲ့ post တွေ share လောက်လုပ်တယ် share လောက်လုပ်တာတွေ့တယ်တချို့လူပြချင်းနာမည်တက်ပြောတော့ပေါ့ post share လောက်ကတော့ကျွန်တော်နာမည်တက်မပြောချင်ဘူးဘာလို့ဆိုတော့ post share လောက်ကတော့ဗျာ Facebook post ကြီးကောက် share တယ်ဘာမှမထူးခြားဘူး
Pobi in that are sign along go sign along go, choosing that shows a tabido. Go be the little chinese, meet a tabido. Go go and blue gunyam, say I will no longer recite Terra Mue, Terotabuta. Take down a chomp, you know, Chenabu, Tibu, Piabilas, you know, to give it a new pinyashin, Chuan, to give it no signature, man, mano, you know, the Satoyanian is Savi through Savima, Lola Halishi, Salianian is Ivano, you know, the Sangaye, Dinimasule, Dolly Lola Jamil, or Mirano, but also through Ba, yeah, about that, Chomia, the Piovis, you know, through Chowder, through Chowder, you know, Chalu, through Majau, Pidu Majau, Chomino Pioha, through Baria, through Blue Change of Talamatiba, you know. ดาตรุบิรุปะเปจิ้นที่จอมเมนทรุเซ่ได้หาบ่เนาะบ่รู้ปะเปียแล้วสรอกตรุกูลากุญีซีจิ้นแล้วบ่เนาะเอ้อเฉินนี่တော့ทุช่แม่เทมานะอย่าไปแน่มาတော့ลุปัญญาชินนี่เตียวไปเตียวปอลาบาเลยเนาะจอมเมนสับเปียวไปสรโอเคนอกซ้อนนี่เนี่ยเสี่ยลิ่มเมี่ยวเผยท่าไปอยู่เลยจังจี้อ่ะเผยเนาะบิรุเทมาสรยินเนาะตะเกลุดีเยจี้นิ่มเมี่ยวหมู่ฤเดมาเมนอ่านไลน์จอกผิดเลยสรกูก้าวเนมาซุเซ่เมี่ยวแม่ท่าบาสรยินเนาะอัจฉะแลเนี
ပါဝင်တည်ဆုံးသွားခဲ့ရင်ခင်ဗျားတို့မိသားစုတွေပါဝင်တည်ဆုံးသွားခဲ့ရင်လက်ရှိရည်ကြီးမှုအားလုံးကမင်းအောင်လိုက်ဖက်စစ်တပ်မင်းအောင်လိုက်စကားစစ်တပ်အတိုင်းဝိုင်းစစ်အုပ်စုကအလုတားလို့လူမျိုးကျော်ကတဲ့တယ်ပြောတယ်လို့ပြောပါတယ်ဘာကြောင့်မနေ့ကပြောသလိုပဲမုံတိုင်းနဲ့ပတ်သက်ပြီးဘာမှကြုံတင်ကြင်ညာတာမျိုးမရှိဘူးနမနေ့ချက်မုံတိုင်းတဲ့ဝင်ရောက်တဲ့တရုတ်ကြီးတရုတ်ပြည်နဲ့ဘင်္ဂလားဒေ့မှာတော့ဒီလောက်ဆိုးရွားတဲ့အဖြစ်မဖြစ်ဘူးဗမာပြည်အဖျားခတ်တဲ့ဗမာပြည်တရုတ်ပြည်ဘင်္ဂလားဒေ့ထိုင်ကျွန်တော်တို့အိမ်ကြီးနိုင်ငံတွေမှာဒီမုံတိုင်းကတဲလောက်ဝင်ဆောက်ထိုင်းရဲ့ဗမာကိုတော့အဖျားခတ်တယ်အဖျားခတ်တဲ့တိုင်းပြည်တွေပါတိုင်းပြည်မှာစစ်တပ်အုပ်ချုပ်တဲ့နေပြည်တော်တပ်ကုန်းလိုဟာမျိုးတွေကလောအောင်ပန်းလိုဟာမျိုးတွေစစ်တပ်အပြည့်အဝနှီးပါထိမ့်ချုပ်ထားတဲ့နေရာတွေရင်ကြီးပြီးဖြတ်ရမ်းပြီးလောင်နေတာဘာကြောင့်လဲ Okay မေးပြီနော်စစ်တပ်ထောက်ခံနေကောင်းပြီစဉ်းစားလူမြင်ကောင်းအောင်ဆန်လူပြစီလူပြချင်းမျက်စိလောက်မြုပ်တဲ့ရေမှာကေစင်ရေးလုံးမပြနဲ့တကယ်ကေစင်နေတဲ့ကေစင်ပရိုက်တာဖွင့်အင်မတန်ဂုံယူတဲ့လေးစားတယ်တစ်ချိန်လုံးကပြည်သူရွေးကောက်တင်မြောက်တဲ့အစိုးရလက်ထက်မှာသာဒီလိုရေဘေးတွေဒီလိုသဘာဝဘေးအန္တရာယ်ဖြစ်ခဲ့ရင်ဒီအချိန်မှာတိုင်းပြည်လုံးအုံထောက်တိုင်းလူပြည်သားလူအများဟာတက်ကြွသွားပေါင်းရင်ဆောင်ရွက်ကြပါဗျာအခုတော့မင်းတို့အုပ်စုတစုလောက်ပဲလုပ်ပါတယ်ဆိုတဲ့နာမည်ယူပြီးယူနီဖောင်းဝတ်ပြပြီးခြေမျက်စိလုံးမြုပ်တဲ့မှာခြေမျက်စိလုံးမြုပ်တဲ့ရေထဲမှာလမ်းလျှောက်ပြဓာတ်ပုံရိုက်ပြနေပြည်သူလူထုကကြည်ကောင်းလို့ကြည်နေတာတော့မဟုတ်ဘူး။တည်ရတဲ့အချက်လက်တွေနဲ့ရေကြီးရေရှောင်အောင်လုပ်ခဲ့တဲ့တရားခဏ်ဟာနံပါတ်1မင်းအွန်လိုင်းရဲ့စစ်အုပ်စု2024စက်တင်ဘာလ8/30 7/23/24/25ရက်တွေမှာရေကြီးနစ်မြုပ်မှုကြောင့်တေဆုံးသွားရသောပြည်သူလူထုအပေါင်းနဲ့ရွာကျေးရွာရက်ကွက်မြို့အပေါင်းကိုမှတ်တမ်းတင်ထားပြီးတော့နောက်တစ်ချိန်မှာပြည်သူကိုမျိုးတောင်းအောင်တံဖြတ်မှုနဲ့စေဖောင်းချမှုနဲ့နောက်ထပ်ကြိုးစဉ်တက်မဲ့အမှုတမှုထပ်ရပြီလို့ပဲမှတ်ထားပါအဲ့တိုင်းမှတ်ထားပါကဲဒါတော့ဆရာလေးမကြော်ပြီလို့ဖြစ်ပါရဲ့နော်အဲ့တော့ဒါကတော့အားလုံးလည်းသိတဲ့အတိုင်းပဲမှန်ကန်တဲ့အနေအထားဖြစ်ပါရဲ့နော်ရေကြီးတာကတော်တော်တိုင်ရောပေါ့နော်မုံတိုင်းဖြစ်တဲ့နိုင်ငံတွေမှာတော့ဒီလောက်ထိလူအသေးပြောက်အရင်မများဘူးပေါ့နော်အဲ့တော့တရုတ်ပြည်တို့ဒီဘင်္ဂလားဒေ့ရှ်တို့ဘာလို့မှာဒီလောက်ထိမုံတိုင်းတွေဒဲတိုက်နေနေမှာအသေးပြောက်မများပဲနေမြန်မာပြည်မှာကလုံးဝအသေးပြောက်များတဲ့ကိစ္စကတော်တော်ကိုတွေးယူတာမဟုတ်ဆိုသိရတယ်ပေါ့နော်ဒီဆယ်မြောင်းတွေဆယ်တွေဖောက်ချတဲ့ကဏ္ဍတွေရှိတယ်ပြီးတော့အသေးတွေမပေးခဲ့ဘူးပေါ့နော်သတိပိနှုတ်ဆော်ချက်တွေဘာမှမရှိခဲ့ဘူးပေါ့နော်အဲ့တော့နောက်ထပ်ပြင်ခုလိုမျိုးကေစီအေးမှာဆိုလဲ0ပေါ့နော်ဘာမှကူညီတာမတွေ့ရပါဘူးနော်ဒီလိုကိစ္စတွေအားဒါမြန်မာပြည်သူတွေကိုလူမျိုးစုံတက်ဖြတ်နေတယ်ဆိုတော့အနေထားကိုတွန်းပို့တယ်ဆိုတာတော့တေချာတော့ပါပဲနော်ဟုတ်ကဲ့ကျွန်တော်ရေမနက်ခင်းဗီဒီယိုလေးကဒီလောက်ပါပဲနော်အဆောက်အဆုံးကြည့်ပြည့်တဲ့သူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့မိစ္ဆာစစ်ကပ်ဘေးမင်းအောင်လိုင်းရဲ့စစ်ကပ်ဘေးကနေလွတ်မြောက်ပြီးတော့ဒီရေဘေးဒုက္ခကနေလွတ်မြောက်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ